အဓိကတော့ကွန်မန့်တက်ခစ်တို့မှာခစ်ပြပြလို့နေရတော့အရင်ဆုံးသိတာကတော့ Facebook မှာပေါ့เนาะသူတို့တွေနဲ့ဒါခင်ခဲ့တာခင်ပြီးတဲ့ခါကျတော့အပြင်မှာတွေ့ပြပြီးတော့ဟိုဒါသူကလည်းသူ့ရဲ့စာအုပ်မိတ်ဆက်ပွဲပေါ့เนาะပြီးတော့အဓိကထူးခြားသူကစာရေးဆရာဟိုတကယ်ဟိုဇညွန်းတို့ဝတ္ထုတို့ရေးတယ်လို့ပေါ့เนาะဒါမဲ့အခုဒီမှာဆိုတော့ကြပြားဆရာအနေနဲ့ပထမဆုံးထုတ်တဲ့ဟိုစာအုပ်လေးဖြစ်တဲ့အတွက်ကြောင့်လို့မြို့သူကိုယ်တိုင်ကလည်းသူ့စာအုပ်လေးကိုဖတ်ပြီးတော့အရ
ဒီလိုပုံစံနဲ့မြင်ကျင်တယ်ဆိုတော့လေကိုကကိုယ့်ရဲ့ချစ်တဲ့သူတွေကစိတ်ကြိုက်တာဝစ်ပေးရတာပေါ့เนาะအဓိကကတော့မြို့သူပို့ပြီးတော့အရင်ဆုံးနေရာလေးမှာဝတ်ဆောင်လေးတွေကဝစ်ဖြစ်တယ်ကရက်တာအရာမြို့သူဒီကြားထဲမှာပေါ့เนาะဟိုမြို့သူဟာဟို ပြေမနေလို့ရှင်တော့ဂျင်မောင်းမိနဲ့တီရှာနဲ့နေရာလေလွတ်လွတ်လပ်ကိုကြိုက်တယ်ဒါပေမဲ့စက်ကောင်ထဲမှာဆိုရင်တော့ဒါဘယ်လိုကရက်တာနဲ့ကြိုက်မလဲသူဝစ်ဆုံဘယ်လိုဝဲရမလဲဆိုတာကိုအမြဲတမ်းစဉ်းစားပြီးတော့ပေါ့เนาะဒါဝစ်ခဲ့ရတာပေါ့ဆိုတော့အခုဒီညညူကားလေးတက်နေချင်းမှာအကုန်လုံးကဘာမှဝစ်ဆုံလေးနေပဲတင်ပြပါဘာမှဝစ်ဆုံလေးနေပဲကြိုက်တယ်အဲ့လိုမျိုးလေးလာလာပြောရခါကျတော
soyan training win lai de win lai de kha ja lu wa ba ma ma jan do akon long ayan ho pain pi do ho belo byaw ma le ho lu wa ayan ma sai ri be shi do ra le ba long wa asima ma shi do be ne a lo myo ayan jit twa de jit pi te te le phit twa phit twa de kha ja do le main kle so ra ba be pyo pyo tu a ne tu ne ne pa pa shi ni ma a sin pi ma so ko a pyan sa sai sai ne sa ka sa long wa ja do wei ka ma tat bu pi le pi do ja ma de chain lo tat ya pi do lu wa ne ne daw pyan wa twa pyan wa twa so de kha pyan shot a lo myo so ro le khan na ko so ra le ko lo chin do lo pong twin ya de ha myo so ro a khu myo twa ho zan lan twe ya le ho da yai le sa yi bo no tat ya myo so ma twa le yai le sa yi so de twa ja gym ga te cha ma so pye bu ko ba ko free hand so ra myo ri shi ye ta kha ta le bo no kha le ya a lo pwe lo pye de pye naw ta khu da pi wa lo shin no ga te te cha cha pyan so me so yan no le naw ta san lan twe ta khu a twa ko myo tu pyin sin ya ba so da ta ke dan cha ro ho ko ye a la pa twet de ma hoh bu jam ma ye a twa ba di gym ga so tin ne bu da mae myo tu ga a chein ma pe nai myo phit ni de da mae te cha ro pyan so me di kan na ko tabo ma cha de